လေးကကြတော့နေပြီးပြရောင်လေးအောက်ကျိုးရင်38ပဲပေါ့ချမရေ Messenger ကိုတော့ပဲနော်ညီမကိုမပြောနဲ့အယောင်ကကြတော့10ရောင်လိုင်းရှိတယ်နော်တစုံကို600နဲ့မှ69ဘတ်နဲ့ပဲပေးထားတယ်မမတို့ရေနော်မ600သေးတဲ့ပိတ်စကိုကျူကြီးပဲကို950 990လောက်ရှိနေပြီတမူးချီတာအစ်စ်ဆိုပြီးတော့လေဒီလိုအမိတ်ပါတဲ့တမူးကို Facebook မှာရိုက်ရှာကြည့်လိုက်မ600သေးတဲ့ဘယ်နှတောင်းပေါက်စေရှိနေလဲဆိုတာနော်ဒါလေးကကြတော့နေပြီးပြရောင်လေးအယောင်မဝတ်ထားတဲ့ကကြတော့နက်ပြရောင်2ရောင်ရှိမယ်နော်အယောင်မတူဘူးနော်မမတွေဒါကနက်ပြရောင်ဒါကကြတော့နေပြီးပြရောင်လေးနော် S size မရှိဘူးတဲ့အမရဲ့ထဲက M size ပဲရှိတယ်ညီမနော် M size ရင် size 32ကနေစတယ်ကီလို45ကနေစဖို့လို့ရတယ်မလေးရှားပို့တယ်ချင်းမလေးရှားပို့တယ်မလေးရှားကကြတော့ပို့ခ130ကြိုလွှဲပေးရမယ်ဒါလေးကကြတော့ယောဂီရောင်လေးယောဂီရောင်လေးမမတို့မိစိတ်ဆောင်ဝတ်ထားတာကကြတော့ဇီးရောင်နော်ဇီးရောင်ဒါလေးကကြတော့ယောဂီရောင်လေးတေချာလေးကြည့်ပြီးတော့မမတို့ဒီလိုတပူးအမြင့်လိုင်းနေဆိုလို့ရှိရင်လေအယောင်တွေကသူက10ရောင်လာတယ်နော်အယောင်ကကြတော့နည်းစီပဲသူလွဲတယ်အဲကြောင့်မို့တေချာလေးကြည့်ပြီးတော့ဒါညီမ light ထဲမှာဒီအယောင်ပဲအပြင်မှာလည်းဒီအယောင်ပဲနော်စိတ်ချစားဖို့ထားတယ်ဟုတ်ကဲ့ပါတဲ့ရင်နော်ထမိန်နဲ့လာမှထမိန်မဟုတ်ဘူးတဲ့ကိုရင်အသားချိတ်ထမိန်နော်ကိုရင်အသားချိတ်ထမိန်ဒီလိုလေးကိုရင်သားချိတ်ထမိန်နဲ့နော်စင်ကာပူမလေးရှားကိုရီးယားဂျပန်အကုန်ပို့တယ်တဲ့နော်ဒါပေမဲ့ကြိုလွှဲပေးရမယ်ထိုင်းအသွင်းကိုပဲမိစိတ်ဆောင်ကအိမ်ရောက်ငွေချစ်စနစ်ကိုလောက်ထားပေးတယ်နော်ဗာလဲမသိမမရင်ဆိုင်36ကီလိုဘယ်လောက်လဲကီလို55 L size တဲ့ L size တာယူနော်အမပါ size ဖို့လဲတဲ့အမကကြတော့အမရင်က32 33ပဲရှိတယ်နော်ဒါပေမဲ့အမက L size ဖို့ရတယ်နော် M size ဆိုလို့ရှိရင်ကြက်သွားတယ်အသေးလေးတို့ဝယ်လို့ရှိရင်တော့ရတယ်ဘာဖြစ်လို့တီစာရှိတယ်ဟုတ်လားတီစာဖြုတ်ပေါ့နော်ဒါလေးကကြတော့ဦးလှလိုက်တာဒါကကြတော့မြင်းချီရနော်အစိမ်းက3ရောင်ရှိတယ်မြင်းချီရှိမယ်စိမ့်ပုတ်ရှိမယ်ရေညှိစိမ်းရှိမယ်တဲ့တေချာလေးကြည့်ပေးနော်ဒီစစ်ဆောင်ပြန်ပြပေးမယ်โอเคနော်ဒါလေးကကြတော့မြင်းချီရလှတာကွယ်နော်အရန်လှတယ်ရေညှိလေးပြပေးပါလားရတယ်ရှင်မပြပေးမယ်ရေညှိလည်းလှဒီမှာရေညှိလှလိုက်တာနော်ယူမယ်တဲ့36ချင်းမရေ Messenger ကိုမြန်လေးသွားပေးနော်အထည်အရေအသက်ဒီအများကြီးမရှိဘူးအများကြီးမရှိဘူးအပြီးပြောထားမယ်အမြင့်လိုင်းဆိုလို့ရှိရင်မိစိတ်ဆောင်ကအများကြီးမချုပ်ထုတ်ဘူး तू ကဈေးနည်းနည်းမြင့်တယ်ဒါပေမဲ့စေတနာဈေးနဲ့ပေးထားတာ699ဘတ်ပုံမှန်ရောင်းဈေး999ဘတ်ဒါနော်ဒါစိန်ပုတ်ပြပေးမမရတယ်တဲ့မမပြပေးမယ်နော်စိန်ပုတ်လည်းရှိတယ်အုတ်ကြိုလည်းရှိတယ်မတစ်ချက်ကိတ်ကပလောင်ကြည့်ဒီမှာစိန်ပုတ်မမတို့ရအရန်လှတယ်အသားကိုဆောင်စေတဲ့အရာလူကိုအသားဆောင်စေတဲ့အရာတစ်ချက်ကြည့်မိုက်တာဟမ်မိတ်ဆိုလို့ရှိရင်ဒီမှာကြွားရွနေအောင်ကိုလောက်ထားပေးတယ်နော်ကြွားရွနေအောင်ကိုလောက်ထားပေးတယ်ဒါလေးကကြတော့အုတ်ကြိုလှလိုက်တာကိုကျူကျအုတ်ကြို44ပဲရှိတယ်မမ46မရှိဘူးလှနေရောကိုအရန်လှတယ်မမအရန်လှတယ်ချုပ်ပုံနဲ့သူ့ရဲ့အသားနာကလည်း100ရာခိုင်နှုန်းချီတာအစ်စ်ဒါလေးကကြတော့အသေးကွဲရောင်တဲ့ဒါတဲကွဲရောင်နော်ဒါတဲကွဲရောင်အယုံမဝတ်ထားတာကကြတော့နီညိုရောင်မကိတ်ကအစိုက်ကိုလို့တတ်တော့ပါတဲ့နဲ့ပြန်နဲ့နီညိုယူလာပဲနော်နီညိုရောင်နဲ့စင်ကာပူပို့တယ်တဲ့စင်ကာပူပို့တယ်9ဆောင်ယူရင်ဘယ်လောက်လဲတဲ့9ဆောင်ယူလို့ရှိရင်မိစစ်ဆောင်ကို650ပဲပေးမမရေနော်မိစစ်ဆောင်ရထည့်ဒီအမားတို့ကိုဘယ်တော့မှမလိမ်ဘူးအမျက်ဒီမိစစ်ဆောင်တော့အရင်အများကြီးထုတ်ထားတာအမျက်နည်းနည်းပဲယူထားပေးတာအမားတို့ကိုဘာဖြစ်လို့လဲမိစစ်ဆောင်စီကဝယ်ဝတ်တဲ့သူတိုင်းဒီ quality ကောင်းနဲ့ပေးဝတ်စေချင်တယ်အသားဆိုလို့ရှိရင်အမြင့်လိုင်းကိုတောင်းထားပေးတယ်ချုပ်ရိုးချုပ်သားဆိုလို့ရှိရင်စက်ရုံချုပ်ကိုမတောင်းထားပေးဘူးဒီဇိုင်နာချုပ်ကိုတောင်းထားပေးတယ်နော်အဲ့ဒါကြောင့်မို့မိစိတ်ဆောင်ရဲ့စေတနာဒီအဲ့ဒါကြောင့်အခုချိန်ထိမိစိတ်ဆောင်ဆိုတာဖြစ်လာတယ်နော်မမတို့အဲ့ဒီဘလားအနီရတစ်ချက်ပြမှာအရန်လှတယ်ညီမတွေကျေးဇူးပါချင်းမမရင်နော်ဒီမှာရင်ဆိုင်ဘယ်လောက်လဲတဲ့စိတ်ဓာတ်လှလို့ရောက်လာကိုကျေးဇူးပါတဲ့ရင်နော်699ဘတ်မမတို့ရိုက်ရှာကြည့်လိုက်ရတယ်ဘယ်လိုပြောမလဲအမတို့ကိုချီနှောပေးပြီးတော့လေမိစိတ်ဆောင်က699ဘတ်ရောင်းတာအဲ့လိုမျိုးမပေးဘယ်တော့မှမဖြစ်စေရဘူး699ဘတ်ဘာဖြစ်လို့လဲဆိုတော့လူတိုင်းကနော်like air နော်လူတိုင်းကလေနော်ပတ်စံကအခုရှာရခက်တယ်နော်ထိုင်းမှာရလာတယ်မိစိတ်ဆောင်ကထိုင်းမှာပဲရောင်းနေတယ်တဲ့ရင်နော်ဒါကြောင့်မို့အမားတို့ကိုပေးရတဲ့ဈေးနဲ့နှစ်ဆ
တန်အောင်ကိုချုပ်ပေးထားတယ်အခုရောင်းတော့ပေးတဲ့ပစ္စည်းဒီချီနဲ့နဲ့ပဲနှောခဲ့မယ်ချီအများကြီးမနှောနဲ့ချီနဲ့နဲ့ပဲနှောခဲ့မယ်ဆိုလို့ရှိရင်ပြန်ပို့လာခဲ့နှစ်စပြန်ရောပေးမယ်အယောင်တိုင်းလှတယ်10ရောင်တဲ့ဟုတ်တယ်အင်ကြီးရှည်ဘယ်လောက်ရှိတယ်မမခါတူညီဝမတက်လို့တဲ့အသေးရင်ဆိုင်ဘယ်လောက်လဲ M size ဆိုလို့ရှိရင်ခါ16ခွဲပဲရှိတယ်ဒါအပြီးပြောရမယ်နော်ရင်ဆိုင်32 33တမားတွေကကြတော့ခါရှည်36ခွဲပဲရှိမယ်ကျန်တဲ့ size တွေကကြတော့ရင်ဆိုင်ပေါ်မှာမူကြည့်တယ်18ရှိတယ်19ရှိတယ်20နဲ့အဲ့လိုမျိုးအဖြူရှိလာမှသူအဖြူမလာဘူးတဲ့ဂျိုက်ထမိန်အတဲ့ဂျိုက်ထမိန်ဘယ်လောက်လဲတဲ့ဒီညလိုက်မှာ699ဘတ်နဲ့ယူတာတွေ့လားဒါကကြတော့အသေးကွဲနော်ဒါအသေးကွဲဒါလေးကကြတော့နီညိုလှနေရောပဲလှနေမမပို့ခပြီးလားတဲ့ကြိုလဲပို့ခပြီးအိမ်ချေပို့ခ20နော်ကြိုလဲပို့ခအပြီးကိုမှ699ဘတ်ပဲပေးထားတယ် no bra 100 ရာခိုင်နှုန်းညီမလေးပစ္စည်းရောက်ပြီးတယ်ညီမလေးအရန်ကြိုက်တယ်ကျေးဇူးတင်ပါတယ်ချစ်မမရေနော်အဲ့ဒီမျိုးကြားရတဲ့ခါကျမှလေမိစစ်စောတို့ဆိုလို့ရှိရင်ခွန်အားပို့ပြီးတော့အားရစေတယ်ဒီထက်လှတဲ့ဒီဇိုင်းလေးတွေကိုချုပ်ပေးခြင်းနဲ့အောင်နဲ့ပါတဲ့နော်အောင်နဲ့ပါရှင်အောင်နဲ့လို့ဒီဈေးနဲ့ပေးတာအမတို့